နိုင်ငံခြား website တစ်ခုကကြောက်စရာအကောင်းဆုံးနဲ့အန်ဒီရဲ့အရှိဆုံးအလုပ်လေးလို့သတ်မှတ်ထားတဲ့အလုပ်တွေကိုကျွန်တော်ပြောပြခြင်းပါတယ်။ဒီလိုကမ္ဘာပေါ်မှာအန်ဒီရဲ့အရှိဆုံးနဲ့ကြောက်စရာအကောင်းဆုံးလူတွေကိုစီမံခန့်ခွဲအုပ်ချုပ်ဖို့စိတ်ကူးကြည့်ပါသလား။အကျဉ်းထောင်တွေမှာပုံမှန်အားဖြင့်ဝန်ထမ်းအင်အားအလွန်နေပါလိမ့်ရှိပါတယ်။အကျဉ်းသားအယောက်တရာမှာအဆောင်10ရောက်လောက်ပဲရှိတတ်ပါတယ်။တခါတရံမှာအကျဉ်းသားအချင်းချင်းတိုက်ခိုက်ခြင်းနဲ့တခါတရံမှာထောင်ကထွက်ပြေးတာတွေကိုလည်းကိုယ်တိုင်ဖြေရှင်းတတ်ရပါတယ်။တခါတရံမှာထောင်ဆောင်တွေကထွက်ပြေးလွတ်မြောက်သွားတဲ့အကျဉ်းသားတွေကိုခြေအားခံဖို့လိုအပ်ပါတယ်။2023ခုနှစ်ကအကျဉ်းထောင်ဆောင်53ဦးအလုတ်ကနေကွယ်လွန်ခဲ့ရပါတယ်။ဒါကပုံမှန်အားဖြင့်အကျဉ်းပတ်တဲ့အကျဉ်းသားတွေစီကဖြစ်ရတာပါ။အကျဉ်းထောင်ဆောင်တွေကတစ်နှစ်ကိုဒေါ်လာ5000ဝန်းကျင်ခန့်ရရှိပါတယ်။အကျဉ်းထောင်အဆောင်အချို့ကအလုတ်မှလွတ်ရတာဟာသူတို့ကိုသူတို့ထောင်ကျသလိုမျိုးသူတို့ကိုယ်တိုင်အကျဉ်းသားတွေပုံစံမျိုးခံစားရပါတယ်။အကျဉ်းထောင်တွေကတော်တော်ကိုစိတ်ပြည့်စရာကောင်းပါလေ။ထောင်အဆောင်တစ်ယောက်အနေနဲ့မှောင်မိုက်တဲ့အစာအုပ်ထဲမှာတစ်နေ့လုံးပိတ်မိနေသလိုပါပဲ။တသက်တကြွပြစ်ဒဏ်ချခံရမဲ့သူတွေစတဲ့အဆိုးဆုံးလူမိုက်တွေတခေါချိုးတွေနဲ့လည်းအတူတူနေထိုင်ရတာပါ။နောက်ထပ်ကြောက်စရာကောင်းတဲ့အလုပ်တစ်ခုကိုဆက်လက်တင်ဆက်ပေးပါမယ်။အဲဒါကတော့လီအားတာပိုင်ပညာရှင်တယောက်ပဲဖြစ်ပါလေ။2012ခုနှစ်မှာနီးပညာရှင်63ဦးအထိတည်ဆုံးခဲ့ရတဲ့အလုပ်တစ်ခုပါ။အဲဒီလေယာတာပိုင်းတွေပေါ်ကပြုတ်ချဖို့လွယ်ကူပြီးတခါတရံမှာလေယာတာပိုင်းတွေကမီးဆွဲလောင်တက်ပါတယ်2013ခုနှစ်မှာအဆိုပါလေယဟက်မီးလောင်မှုဖြစ်လို့နီးပညာရှင်2ဦးလည်းပိတ်မိခဲ့ရပါတယ်အလုသမားတဦးကမီးဘေးကလွတ်မြောက်ဖို့ကြိုးစားခဲ့ပေမဲ့လည်းအခြားတဦးကတော့မီးခိုးတွေကြောင့်မဖြစ်နိုင်တာကြောင့်နောက်ဆုံးမှာတော့သူတို့ခုံချလိုက်ပြီးနှစ်ဦးစလုံးတေဆုံးသွားခဲ့ရပါတယ်လေယာလျှက်စစ်တာပိုင်းပညာရှင်တွေကတစ်နှစ်ကိုပြန်များအမေရိကန်ဒေါ်လာ 56,000 ဝန်းကျင်ရရှိကြပြီးအန်ဒီရရှိတဲ့အလုပ်တစ်ခုအဖြစ်ထည့်သွင်းတင်ဆက်ပေးလိုက်ရပါတယ်နောက်ထပ်တစ်ခုကတော့ရေနံတူးစင်ကဝန်ထမ်းတူးရဲ့အလုပ်ကိုကြည့်ရအောင်ပါရေနံတူးစင်ကအလုပ်လုပ်ဖို့အန်ဒီရအရှိဆုံးနေရာတွေကအလုပ်တစ်ခုဖြစ်ပါတယ်ရေနံတူးစင်တွေကသမုတ်တရားအလင်းမှာရှိနေပြီးအကယ်၍မုန်တိုင်းတစ်ခုဖြစ်မဲ့ဆိုရင်ရေနံတူးစင်တစ်ခုလုံးလှုပ်ခါသွားမှာဖြစ်ပြီးတခါတရံမှာအေးအားမှလှိုင်းလုံးကြီးတွေနဲ့ရင်ဆိုင်ရတတ်ပါတယ်။အိတ်ချင်းအနေငယ်သာရှိပြီး16နာရီဆိုင်အလုပ်လုပ်ကြရပါတယ်။အမေရိကန်တိုင်းငံနင်းမှာပဲနှစ်စဉ်လူ150ရေနံတူးစင်တွေမှာတည်ဆုံကြရတယ်လို့သိရပါတယ်။ဒါကပုံမှန်အားဖြင့်မီးလောင်မှုနဲ့ပောက်ကွဲမှုတွေကြောင့်ဖြစ်ပါတယ်။ရေနံတူးစင်ဝန်ထမ်းတဦးရဲ့ပြန်မြလာစာကတော့တစ်နှစ်ကိုအမေရိကန်ဒေါ်လာ5000ဝန်းကျင်ပဲဖြစ်ပါတယ်။နောက်ထပ်ကြောင်းစရာအကောင်းဆုံးအလုပ်တစ်ခုကတော့တတ်တော်ဆောင်အလုပ်ပါပဲမိမိကိုယ်ကိုယ်ခုခံကာကွယ်ရမှာကောင်းစွာလေ့ကျင့်ထားဖို့လိုအပ်ပြီးအချို့ကိစ္စတွေမှာဒိုးစင်းနဲ့ခံစစ်ကိုပါသုံးသပ်ကြရပါတယ်နိုင်ငံရေးသမားတွေအတွက်ကိုရန်တော်တွေကလောက်ကျန်တက်ပြတ်ဖို့ကြိုးပမ်းမှုတွေနဲ့ရင်ဆိုင်ရမှာပဲဖြစ်ပါတယ်တတ်တော်ဆောင်တဦးလုံမယ်လို့ဆုံးဖြတ်လိုက်တာနဲ့တင်တဲ့ထည့်အတွက်အသင်းရဲ့လုံခြုံရေးကိုဆွံ့လွတ်ဖို့သဘောတူရပါတယ်။ဒါပေမဲ့လည်းအလုပ်ထဲမှာတော့အ ਨੇ စုံကြီးစံတထောင်တော်ဆောင်ထားနိုင်ပါတယ်။တခြားအလုပ်တွေနဲ့မတူဘဲအမားလုံးမိရင်ဘဝပါအဆုံးသတ်သွားနိုင်ပါတယ်။ကိုရန်တော်တွေကတော့တစ်နှစ်ကိုအမေရိကန်ဒေါ်လာ6000ခွဲအထိရရှိတယ်လို့သိရပါတယ်။လူသားတွေကိုစောင့်ရှောက်ရတာကကြောက်စရာကောင်းပေမဲ့လည်းပိုပြီးကြောက်စရာကောင်းတဲ့အလုပ်ကငွေတွေကိုစောင့်ကြရခြင်းပါပဲ။ဒါကလုံခြုံရေးထွက်ကားရင်ပေါင်းတွေရဲ့နေ့စဉ်လုပ်ရမယ့်အလုပ်တာဝန်ဖြစ်ပါတယ်။ဒီလုံခြုံရေးထွက်ကားတွေကရာဇဝတ်ကောင်တွေအတွက်ကြီးမားတဲ့ပြစ်မှတ်ဖြစ်နေပါတယ်။တချို့နိုင်ငံတွေမှာတန်ချက်ကားရင်ပေါင်းတွေကလက်နက်ကင်ဆောင်ကြရပါတယ်။အကြောင်းကတော့ဒီထွက်ကားတွေမှာလူရဲမှုကအလွန်အပြည့်များလာကြောင်းပဲဖြစ်ပါတယ်။အဆိုပါရင်တွေကတစည်းကိုအမေရိကန်ဒေါ်လာ3,600အထိသေဆောင်နိုင်ပါတယ်။ပါမန်အားဖြင့်တော့ဒီလောက်မသေးကြပါဘူး။ရင်ပေါင်းတွေကကြီးကားအင်ဂျင်နဲ့အုတ်ထုတ်ဆောင်ထားပေမဲ့လည်းတခါတရံမှာသူတို့ရဲ့အသက်ကိုကယ်တင်ဖို့မဖြစ်နိုင်ပါဘူး။တန်ချက်ကထရက်ကားရင်ပေါင်းတွေကတစ်နှစ်ကိုအမေရိကန်ဒေါ်လာ9000ကျော်အထိရရှိကြပါတယ်။အခုနောက်ထပ်ကြောက်စရာအကောင်းတဲ့အလုပ်တစ်ခုကတော့မိုးမြော်တိုက်တွေပြည်ထင်းပေါက်တွေကိုတန်ရှင်းရေးလုပ်ပေးကြတဲ့သူတွေပဲဖြစ်ပါတယ်။ဒီအစားအုံကြီးတွေကဘယ်လိုတောက်ပြောင်နေတယ်လဲဆိုတာသင်ကိုတွေးကြည့်ဖို့ပါဒလား။ဒီပြည်ထင်းပေါက်တွေကိုတန်ရှင်းရေးလုပ်တဲ့လူတွေကတကယ်ရှိပါတယ်။တခါတရံပြည်ထင်းပေါက်တန်ရှင်းရေးလုပ်တဲ့ညံတွေကျိုးတွေပြက်ကျပြုတ်ကျလို့တေဆုံးခဲ့ရတာတွေလည်းရှိပါတယ်2019ခုနှစ်မှာနယူးယောက်ကပြည်နယ်ပေါက်တန်ရှင်ဓမ္မဟာအထက်မြင့်10ဇင်းကပြုတ်ကျခဲ့ပေမဲ့လည်းအံ့ဘွယ်နီးနဲ့လွတ်မြောက်ခဲ့ပူပါတယ်ဒါပေမဲ့လည်းဒီလိုအထက်မြင့်တွေမှာပြည်နယ်ပေါက်တန်ရှင်ရဲ့လို့ရင်ပြုတ်ကျကအများစုကဇက်လန်းတဲကလူတော့အသက်ရှင်ဖို့လွယ်မှာမဟုတ်ပါဘူးမိုးမြော်တိုက်ပြည်ထင်းပေါက်တွေကိုတန်ရှင်ရဲ့လို့သူတွေကတစ်နှစ်ကိုအမေရိကန်ဒေါ်လာ3000ခွဲဝန်းကျင်ရရှိကြပါတယ်နောက်ထပ်ကြောက်စရာအကောင်းတဲ့အလုပ်တစ်ခုကတော့မိတောင်သူတေသနပညာရှင်တွေပဲဖြစ်ပါတယ်။ဒီမိတောင်ပညာရှင်တွေကတခါတရံမိတောင်ရှော်ရီတွေပေါက်ထွက်ခြင်းကြောင့်
အသက်ဆုံးရှုံးရတက်ပါတယ်။တခါတည်းမှာမီးတောင်ပေါက်ကွဲတဲ့နေရာတွေကိုသွားရမယ်။တခါကမီးတောင်ပညာရှင်တူဟာစိန့်ဟဲလန်မီးတောင်ပေါက်ကွဲမှုကြောင့်နိုင်ပိုင်းအကြမှာပဲသူ့ဘဝဟာအဆုံးသက်သွားရပါတယ်။နှစ်တွေကြာပြီးတဲ့နောက်ဒေးဗစ်ရဲ့တကယ်ချင်းတူဖြစ်တဲ့ဟယ်ရီဟာလည်းအလားတူကန့်ကျင်မှုကိုကြုံတွေ့ကြရပါတယ်။သူကဂျပန်နိုင်ငံမှာရှိတဲ့မောင်အန်ဆန်းကိုသူ့တည်နာပြုလုပ်နေတာပါ။ဒီလိုနဲ့ကြီးမားတဲ့မီးတောင်ပေါက်ကွဲမှုတစ်ခုနဲ့သူ့အသက်ဆုံးရှုံးသွားကြရပါတယ်။မီတောင်ပညာရှင်တွေကတနည်းကအမေရိကန်ဒေါ်လာ100,000,000ဝန်းကျင်အထိဝင်ငွေရှိကြပါတယ်။နောက်ဆုံးအနေနဲ့သင်္ဘောကပတိန်တယောက်ရဲ့အလုပ်ကိုလေ့လာကြည့်ရအောင်ပါ။သမုဒ္ဒရာကကဘာပေါ်မှာကြောက်စရာအကောင်းဆုံးနေရာတွေတဲကတခုလို့ပြောရင်မမှားပါဘူး။သင်္ဘောကပတိန်တွေကမုန်တိုင်းအတွင်းမှာသူတို့ရဲ့သင်္ဘောတိမ်းမောက်မသွားအောင်တေချာမောင်းနှင်ကြားရပါတယ်။သင်္ဘောတွေကမောင်းနှင်ရအလွန်ခက်ခဲပြီးရေချောင်းအန်ဒီရဲ့ကြောင့်လမ်းကြောင်းတွေလွင့်မသွားအောင်ကာကွယ်မောင်းနှင်ရပါတယ်။သင်္ဘောတွေမှာအမားဖြစ်သွားနိုင်တဲ့အရာတွေကအများကြီးရှိပါတယ်။တင်မောပြချင်းကြောက်ချရနာခြင်းနဲ့ကြီးမားတဲ့မမျောလင့်ထားတဲ့မုန်တိုင်းကြီးတွေလည်းဖြစ်ပေါ်လာနိုင်ပါတယ်။တင်မောကပတိန်ကြီးကတနည်းကိုအမေရိကန်ဒေါ်လာ6,000ဝန်းကျင်ကဝင်ငွေရှိပါတယ်။ဒီလဝင်ငွေကောင်းပြီးအန်ရရှိတဲ့အလုပ်တွေကတင်ကောပဲအလုပ်ကိုလုပ်ချင်ပါတယ်လေ။ဆုံးထိနာဆင်ပေးတဲ့အတွက်အထူးကျေးဇူးတင်ပါတယ်ခင်ဗျာ။